မင်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပထမအဦးဆုံးစစ်ကောင်စီဒူးအော်တိုင်းထိုးစစ်ကြီးဆိုတဲ့သတင်းစာမားတစ်ပုဒ်ကိုတင်ဆက်ပေးပါမယ်ဇခိုင်တပ်တော်၏မှရမန်နီကထုတ်ပြန်လိုက်သောဗီဒီယိုဖိုင်မှာစစ်တွေနှင့်ကီလိုမီတာ90ကျော်မှရှိဘူတီရောင်ဒေသစစ်ရေးကုကဲမှုတပ်မဌာနချုပ်အမတ်ဆန်ကအောင်မြင်စွာတိုက်ခိုက်သိမ်းယူနိုင်ခဲ့မှုနှင့်အတူမင်းအောင်လ
ချီပြီးလက်နက်ချခဲ့ရမှာစစ်ဦးနီဖောင်းများဝစ်ဆင်ထားသူဘောင်းမီတို့တီရှပ်နဲ့ချင်းရဖက်နှက်ပင်မပါသောလူတန်းရှိကြီးကွင်းပြင်တစ်ခုသို့ဖြန့်ရှောက်လာနေပုံတချို့ပုံများမှာအိမ်တောင်တဲ့အမျိုးသမီးများကလေးများပါတွေ့ရပုံထန်းစင်များဖြင့်ဒဏ်ရာရသူများတဲလာပုံများတွေ့နေရတဲ့ဗီဒီယိုဖိုင်ဟာကမ္ဘာအနှံ့ကိုပြန့်နှံ့သွားခဲ့ပြီးဖြစ်ပါတယ်အဆိုပါဗီဒီယိုဖိုင်ဟာနိုင်ငံတကာသတင်းဌာနများသို့ပြန့်နှံ့သွားခဲ့ပါတယ်။မြောက်ရီနယ်စပ်မြို့အားပြန်လည်သိမ်းပိုင်နိုင်ရန်တရွေ့ရွေ့နဲ့ရှေ့သို့တိုးလာနေတဲ့စစ်ကြောင်းများအတွက်လည်းထိုသတင်းဖြင့်စိတ်သက်ရေရာအရာအကြီးကျယ်ထိုးနှက်ခံခဲ့ရပြန်ပါတယ်။သို့သောစစ်ကောင်စီဟာ၎င်းတို့အတွက်ဂုံတိတ်ခါအရာရောဝင်ငွေရောဖြောင့်တန်းနေတဲ့မြောက်ရီနယ်စပ်စခန်းအားမရမကပြန်လည်သိမ်းနိုင်ရန်သာအာရုံစိုက်လျက်ရှိနေပါတယ်။အဆိုပါစစ်စင်ရေးနဲ့ပတ်သက်၍ပြည်ပမှစီးရေးလေလာသူအန်တိုနီဒေးဗစ်ကအေရှာတိုင်းစာဆောင်မှာအင်အားကြီးနဲ့လာနေသောစစ်ကောင်စီ၏ဒူးအော်တိုင်းထိုးစစ်ခေါင်းစဉ်ဖြင့်ယခုလိုသုံးသပ်လာခဲ့ပါသည်။ဆောက်လာနေပါအရှုံးများနဲ့ဇက်တိုက်ရင်ဆိုင်လာခဲ့ရတဲ့မြန်မာစစ်တပ်ဟာအောင်မြင်ပြီလောကြာရှုံးပြီလောဟုရေရေရာရာမသိနိုင်သော၎င်းတို့အတွက်အရင်းအမြစ်များလာတဲ့ထိုးစစ်ကြီးကိုမဖြစ်ဖြစ်အောင်ဆင်နွှဲလာခဲ့ပါသည်။ယင်းသည့်ဆယ်စုနှစ်များစွာအတွင်းစစ်တပ်၏အကြီးမားဆုံးထိုးစစ်ကြီးဟုလည်းပြော၍ရပေသည်။သို့တော်လည်းလွတ်လပ်ရေးရပြီးချိန်မှစ၍စစ်တပ်အတွက်အဆိုးအဝါဆုံးကံကြမ္မာနဲ့ကြုံနေရတဲ့အခြေအနေလည်းတိုက်ဆိုင်နေပါသည်။စောချစ်သူဦးဆောင်တဲ့နေကြားကာကွယ်တပ်ဖွဲ့ဝင်တွေလည်းဆက်ဆံရေးအစင်မပြေဖြစ်လာနေပါတယ်စောချစ်သူဟာနေကြာကာကွယ်တပ်ဖွဲ့မှကရင်အမျိုးသားတပ်ဖြစ်အမည်ပြောင်းလိုက်တော့လဲအထူးကအားဖြင့်ထိုဒေသရှိကာစီနိုများနဲ့တရုတ်မာဖီးယားများဦးစီးနေတဲ့အွန်လိုင်းငွေလိမ်ကိန်းများမှရနေသောအကျိုးမြတ်များကိုဆက်၍ကာကွယ်သွားနိုင်ရန်အတွက်ဖြစ်ပါတယ်ယခုအောင်စီယာဟုအမည်ပေးထားတဲ့နိုင်ငံတော်အဆင့်ထိုးစစ်ကြီးဟာကြာစင်းလာနေတဲ့စစ်တပ်ရဲ့ဆွမ်းဆောင်ရည်နဲ့ဆက်၍ရှင်သန်နိုင်အောင်မည်လို့ဆိုသည့်အားအပြစ်သက်တိုင်းတာနိုင်မည်ပွဲလဲဖြစ်ပါတယ်စစ်စင်ရေးရဲ့ကနဦးရီမှန်ချက်ကော်ကရီနဲ့ဂျိုင်းမြကန်ရှိမွန်တော်လိုင်းရဲ့အဖွဲ့များလက်အောက်ကျရောက်သွားတဲ့ကော်ဘိန်းစခန်းအားပြန်လည်သိမ်းပိုင်နိုင်ရန်ဖြစ်ပါတယ်ကော်ဘိန်းစခန်းဟာမော်လမြိုင်နဲ့ကီလိုမီတာ30သာဝေး၍လွန်စွာမှအနေရပေးနိုင်တဲ့စခန်းလည်းဖြစ်ပါတယ်ကော်ဘိန်းစခန်းအားကြီးတက်ရေးတက်ပေါင်း၍ AB 25ရဲ့နေမှာပြန်လည်သိမ်းပိုင်နိုင်ခဲ့ပြီးကော်ကရီအားလည်းအခိုင်အမာထိန်းချုပ်နိုင်ခဲ့ပါတယ်ယခုအခါဒေါနာတောင်နဲ့တစ်ဖက်ရှိကြာနေသည်ဆိုသောအခွင့်အရေးတမဆောချစ်သူလက်ထက်ရောက်နေသောမြောက်ရီအားပြန်လည်တင်းယူရန်ဦးတည်နေခဲ့ပါသည်ထိုးစစ်စင်ရေးအားစစ်ကောင်စီ၏ဒုကောင်ဆောင်စိုးဝင်းကိုယ်တိုင်ကြီးကြပ်နေ၍၎င်းတို့အတွက်မြေများအထိအရေးကြီးနေကြောင်းပေါ်လွင်နေပြီးစစ်ရင်အားကိုလည်းအရှိတောင်တိုင်းစစ်ဌာနချုပ်လက်အောက်ခံတပ်များအပြင်တခြားဒေသများမှလည်းထုံထုံအုံပြုလာခဲ့ပါသည်ရှမ်းပြည်တောင်ပိုင်းရှိတပ်မ55ဖမ်းအခြေစိုက်တပ်မ22နဲ့တထုံရှိတပ်မ44တို့မှတပ်များပါဝင်လာခဲ့ပါသည်ကော့ဂရိတ်ရှိအင်အားကြီးနဲ့နေပြီဖြစ်သောစစ်စင်ရေးကုကဲမှုဌာနချုပ်အမတ်စနစ်မှာတက်ကျွန်းတက်ကြံများလည်းပါဝင်လာပွဲရှိနေပါသည်သို့ဖြစ်၍ဖွဲ့စည်းပုံအပြည့်တက်ရင်ကိုရင်းစားရှိပါသည်မော်လမြိုင်တန်ချက်ကတက်ရင်မှာယူကရိန်းလို့ BTR-3U အမျိုးအစားစစ်တင်ရင်တန်ချက်ကကားအစီး20ရုရှားလို့ BRDN ကင်းထောက်ကားတချို့ထရက်ကားပေါ်တင်၍တပြိုင်တည်း40ကီလိုမီတာအကွာအဝေးထိပြစ်ခတ်၍ကြတဲ့မြောက်ကိုရီးယားစတိုင်120နဲ့240မမ MLRF လက်နက်ကြီးများတင်ဆောင်လာပါတယ်လေတက်မှလည်းရုရှားလို့ YAK-130 အပေါ်စားတိုက်လေရဲများ MI-35 ဟိုင်းတိုက်ခတ်ရေရဟတ်ရဲများ MIG-29 ဆက်ချုပ်ရေးမှုကြောင့်ရန်နာထားရတဲ့တရုတ်ပါကစ္စတန်လို့ GF-70 တိုက်လေရဲများပါမကြမ်းထုံထုပ်အသုံးပြုလာပါတယ်နောက်ဆုံးကြံရမရဖြစ်လာသည့်လက္ခဏာဖြင့်တရုတ်လို့ဆက်နှလုံးတက်ဝိုင်းတွဲပို့ဆောင်ရေးအမျိုးအစားလေရင်ကိုပါတကားမှနေ၍80နဲ့120မမမော်တာအမြောက်ဆန်များအောက်သို့လက်နှင့်ကင်ပြစ်ချနိုင်ရန်အတွက်ပါထိတ်သွင်းလာခဲ့ပါသည်။ထိုစစ်စင်ရေး၏ဒုတိယမှတ်သားစရာကောင်းသည့်ကနေကွေးစွာရွေရရခြင်းရွေရှားရခြင်းအကြောင်းပင်ဖြစ်ပါသည်။ဒေါနာတောင်ကြီးတို့စစ်ကြောင်းနှစ်ကြောင်းခွဲ၍ချိတ်ကပ်လာခဲ့ပါသည်။ပထမစစ်ကြောင်းဟာ2015မှာအပိတ်သက်ခဲ့တဲ့အာရှအဝေးပြေးလမ်းမမှဖြစ်ပြီးဒုတိယစစ်ကြောင်းဟာတောတောင်များကိုဖြတ်၍ဖောက်လုထားတဲ့လမ်းကြမ်းမှဖြစ်ပါသည်။အဆိုပါလမ်းကြမ်းဟာချိန်လင်တက်များအတွက်မြေများအထိအသုံးဝင်ပြီဆိုတဲ့ကစောင့်ကြည့်ရဖို့ရှိနေပါသည်။နှစ်ပတ်ကြာပြီးနောက်မှာပင်လမ်းတစ်ဝက်ဖြစ်သောဒေါနောရေတံခွန်အနီးသို့ရောက်လာနိုင်သည်ဟုသတင်းများကဆိုပါသည်။
Yakuti Setaha, Zatai Sudalo, Nanga and Nebyama, Jini Lani, Saint Daya, Chuchon, Jani Bipito, Tamiago, Adombu, Taikania Bipipari, Lene Ludu Ia, Ajise, Tono, Adombula Dole, Domba, Drain, Sikansi Bama, Tison, Tayayato, Domyaga, Shinitima, and Oziaro Mahobi. Anamatemigrega, Mianai de Toto Pionide, Mianai de Toto Pionide, Standard Army Sodi Ascendole, and Adobe Macanai de Dima, Sitatre, now Tet Sinko Muji Pila Gavari, Sitaye, the Mai de Shama, Simian Damiapi, Nemi Shinye Sodi, Sisi Miagoda, Sinregebi, Amya Api, Potamia, Lamiapi, Tesangayari, Lenaji Miagoda, Apu Gayadiga Miavari, Amya Tinjia, Kimi Lenaji Mia, Tetuimpi Locati, Si Lizzi Mumiadile, Mibian di Damia. Yibian Dita Miadrin Apti, Dodd on to Tate, Game Dinner Dread at Domate Labi, Anzia Sissima, Tuluja Gue Piani Diga, Taiwan Tinka, MBTS Miabin Piabari, Tatia Pietanata Kuga, Moya Dina, Chinka Lani, Modemia, Nasin to Telani the Pin, Lizam Piku, Taupone, Lanzamiama, Titaniari, Tamia, Asashi di Roma, Akeke Miadri Layaromi Piabari, Lame Abedri, Dona Dangi, Shiba Tendo, Mayanaga, Sissi de Kulon, Shatan Piame, Jinni, Yisan Yaromi Piabari, Mila Gong Mai Maro, Anzia Sisiha, Pinaji, Tongurema, Tokupi, Song Tet Toyami Piapari, but Hama Pinajiha, Sitaha, Dona Down Nango Piay, Ting Engina, Buha Gongo, Pianle, Ting by Nanjin Piapari, Toma de Se, Dese Kilomida da Guawide, Miauri, Ting Unami Piapari, Dudia Nipi, Dona Down Jay, Dawaima, Ajasomia Swapi, Sisiyego, Dawet Piani, Yesan Layapi, Gogre Dupian Soga, Moya Digo, Ang San Sanyabu Pilanai Mari. Tatia Nipi, KNLN, PDM Yaga, Lagano Y Tuzego, Dolan Nayon Damaga, Gogre Madi, Pen, TB Mount Hope Yelana Jimmy Pipari, but Hamap Yanajiha, Sita Dress, Siata Jolabi, Atashu Gayashi Gami Pipari, Lagano Atasa Nami Lohu, Tandiashi Nide, Adia Dione, Taino Y Yonji Mugole, Zagan Binami Pipari, Toka Dreno Sitaha, Sochitune, Ponimia Janimia, Nivia Miarobe, Deoto Y Piape Mupi, Sochitu Dre, Wingwe Yanide, Online Willing Kamiago, နေရတော့မည်ဖြစ်ပါတယ်စောချစ်သူနဲ့ထိတ်တဲ့ရေမဆိုင်ခြင်းပါကတဖက်လက်နဲ့ထိုင်းကိုပိတ်ဆို့ခိုင်းနိုင်ပါတယ်နောက်တစ်ချက်အဖြစ်နိုင်ဆုံးကစောချစ်သူလုံးကြံခံရမည်အရေးဝင်ဖြစ်ပါတယ်စောချစ်သူဟာဘက်ပေါင်းစုံအားတစ္ဆာဖောက်ခဲ့၍၎င်းအားအနေကောင်းကောင်းပေးနိုင်မည်ချမ်းများပင်ဖန်တီးထားခဲ့ပြီးဖြစ်ပါတယ် ဒုတိယအဖြစ်နိုင်ခြေအဖြစ်ကော့ဂရိတ်တို့ပြန်စုပေးရမည်ဆိုကစစ်ကောင်စီအပေါ်ယုံကြည်မှုကြားဆင်းသွားနိုင်ပြီးထိုင်းနှင့်နေဆက်ကုန်သွယ်ရေးတည်လဲရပ်ဆိုင်သွားမည်အပြင်ကော့ဂရိတ်နှင့်ဖန်တို့သွားသည့်လမ်းများကိုပါကာကွယ်ထားရဖို့ဖြစ်လာပြီးတော့မည်တတိယအဖြစ်နိုင်ခြေဒီကအမှန်တကယ်ဖြစ်ပွားလာပါကစစ်တပ်ဖို့လွန်စွာဆိုးရတဲ့အကျိုးဆက်များနဲ့ရင်ဆိုင်ရပြီးတော့မည်ထို့အခါမှာစက်
ွဲထွက်လာမည်လို့သို့မဟုတ်လည်း2025အထိစစ်ပွဲများဖြင့်နှပန်းလုံးနေရအောင်မည်လို့ဆိုသည်ကခံမှန်းမှုမဖြစ်နိုင်တော့လေအောင်စီရစစ်စင်ရေးဟာ၎င်းတို့မြို့တို့မြေပုံအဆုံးသက်သွားမည်ဆိုသည်ကိုအဆုံးဖြတ်ပေးလာတော့မည်သာဖြစ်ပါသည်